မြန်မာနိုင်ငံသူနိုင်ငံသားများကိုယ်စိတ်နှပါဘေးကင်းလုံခြုံကြပါစေလို့ဆုတောင်းလိုက်ရပါတယ်ဒီကနေ့ PVTV ရဲ့သတင်းအစီအစဉ်ကိုစတင်ကြေညာတော့မှာဖြစ်ပါတယ်ကျွန်တော်ကတော့ကျော်နေဦးပါပထမဆုံးအနေနဲ့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနရဲ့အင်တာနက်စာမျက်နှာ website ကိုစတင်ထုတ်လွှင့်ခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနရဲ့အင်တာနက်စာမျက်နှာ website ဖြစ်တဲ့ moe.nugmyanmar.org ကိုဇွန်လ29ရက်နေ့ညပိုင်းကစတင်ထုတ်လွှင့်ခဲ့တာကိုတွေ့ရပါတယ်။မတူကွဲပြားမှုကိုအခြေတည်သော Democratic Federal ပညာရေးစနစ်တရက်ကိုထိရောက်စွာအကောင်အထည်ဖော်တည်ဆောက်ရန်ဥတည်ချက်ထားရှိသောအမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာန၏တရားဝင်အင်တာနက်စာမျက်နှာ official website ကိုထုတ်လွှင့်လိုက်သည်လို့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ရဲ့လူမှုကွန်ရက်စာမျက်နှာမှာဖော်ပြထားပါတယ်။အဆိုပါဝက်ဘ်ဆိုက်မှာပြည်ထောင်စုဝန်ကြီးဒုဝန်ကြီးများရဲ့ကိုယ်ရေးအချက်အလက်တွေ၊လုပ်ငန်းဆောင်တာတွေ၊ဌာနဖွဲ့စည်းပုံ၊အမိန့်ကြေညာချက်တွေနဲ့ဆက်သွယ်နိုင်မဲ့အီးမေးလ်တွေကိုပြည်သူလူထုသိရှိစေရန်ဖော်ပြထားပြီးစင်စက်မပြတ်ပညာရေးကဏ္ဍတွင်ကြားကာလပညာရေးအခြေခံအဆင့်မြင့်နဲ့တက်မွေးပညာရေးအစီအစဉ်တွေနဲ့ဖက်ဒရယ်ပညာရေးကဏ္ဍတွင်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ဖက်ဒရယ်စနစ်သင်တန်းအခြေခံလူ့အခွင့်အရေးသင်တန်းတွေကိုဘယ်လိုတက်ရောက်တင် जा နိုင်တယ်လဲစတာတွေကိုအသီးသီးဖော်ပြထားတာကိုတွေ့ရပါတယ်ထို့သို့ဖော်ပြထားရမှာမြန်မာပြည်သူပြည်သားများသာမကကမ္ဘာနိုင်ငံအသီးသီးမှလည်းဝင်ရောက်လေ့လာနိုင်ရန်အတွက်မြန်မာအင်္ဂလိပ်နှစ်ဘာသာဖြင့်ဖော်ပြထားတာကိုတွေ့ရပါတယ်ဆက်လက်ပြီးပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရ၏ဝင်ကြီးဌာနများဖြစ်သောကာကွယ်ရေးဝင်ကြီးဌာနနှင့်ဆက်သွယ်ရေးသတင်းအချက်အလက်နှင့်ဤပညာဝင်ကြီးဌာနတို့ကလူမှုကွန်ရက်စာမျက်နှာများလွှင့်တင်လိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဝန်ကြီးဌာန16ခုရှိတဲ့အနေနဲ့တရားရေးဝန်ကြီးဌာနနဲ့လျှက်စစ်နယ်စွမ်းအင်ဝန်ကြီးဌာနနှစ်ခုကလွဲပြီးကျန်တဲ့ဝန်ကြီးဌာနအားလုံးရဲ့လူမှုကွန်ရက်စာမျက်နှာများကိုလွှင့်တင်ပြီးဖြစ်ပြီးဝန်ကြီးဌာနအများစုရဲ့လူမှုကွန်ရက်စာမျက်နှာတွေဟာ Blue Mark ရရှိပြီးဖြစ်ကြောင်းသိရှိရပါတယ်။အစ်စ်ထက်မှန်လွှင့်တင်လိုက်တဲ့ဆက်သွယ်ရေးသတင်းအချက်အလက်နဲ့ဤပညာဝန်ကြီးဌာနရဲ့လူမှုကွန်ရက်စာမျက်နှာမှာအမျိုးသားညီညွတ်ရေးအစိုးရရဲ့ဆောင်ရွက်ချက်များနဲ့အခြားသောဝန်ကြီးဌာနရဲ့ဆောင်ရွက်ချက်များကိုပြန်လည်မျှဝေပေးထားတာကိုတွေ့ရပြီးကာကွယ်ရေးဝန်ကြီးဌာနလူမှုကွန်ရက်စာမျက်နှာမှာတော့ဒီလူမှုကွန်ရက်စာမျက်နှာမှာတဆင့်ကာကွယ်ရေးဝန်ကြီးဌာန၏သတင်းအချက်အလက်များနဲ့ပြည်သူများအတွက်သိတင်သိတတ်တဲ့ကာကွယ်ရေးဆိုင်ရာသတင်းအချက်အလက်များကိုမျှဝေသွားမှာဖြစ်ပါတယ်လို့ရေးသားထားတာကိုတွေ့ရပါတယ်။အမျိုးသားညီညွတ်ရေးအစိုးရအဖွဲ့အနေနဲ့ပြည်သူလူထုနဲ့နိုင်ငံတကာကဒီမိုကရေစီရေးထောက်ခံသူတွေစီကိုမှန်ကန်တဲ့သတင်းအချက်အလက်တွေအချိန်နဲ့တပြေးညီရောက်ရှိနိုင်ဖို့အတွက်သတင်းမီဒီယာတွေနဲ့ပူးပေါင်းဆောင်ရွက်လျက်ရှိတယ်လို့ website facebook youtubeTelegram, TV channel, radio စတဲ့ media channel အစုံသုံးပြီးသတင်းအချက်အလက်တွေထုတ်ပြန်ပေးနိုင်ဖို့ကြိုးစားနေပါတယ်လို့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ဗဟိုသတင်းအချက်အလက်အဖွဲ့ကတာဝန်ရှိသူက PVTV ကိုပြောပါတယ်ဆက်လက်ပြီးစကိုင်းတိုင်းဒေသကြီးအတွင်း2020အထွေထွေရွေးကောက်ပွဲတွင်ပြည်သူလူထုကဆန္ဒမဲပေးရွေးကောက်တင်မြှောက်ခဲ့ကြတဲ့လွတ်တော်ကိုယ်စားလှယ်များနဲ့ဖွဲ့စည်းထားတဲ့စကိုင်းတိုင်းဒေသကြီးလွှတ်တော်ကိုစားပြုကော်မတီ CRSH ကကြေညာချက်အမှတ်စနစ်မြင်ဆောင်2021ကိုထုတ်ပြန်လိုက်တဲ့သတင်းကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်တိုင်းဒေသကြီးနှင့်ပြည်내အသီးသီးတို့တွင်2020အထွေထွေရွေးကောက်ပွဲ၌ပြည်သူလူထုကဆန္ဒမဲပေးရွေးကောက်တင်မြှောက်ခဲ့ကြတဲ့ရွေးကောက်ခံလွှတ်တော်ကိုစားလှယ်များဖြင့်တိုင်းဒေသကြီးနှင့်ပြည်내လွှတ်တော်ကိုစားပြုကော်မတီများဖွဲ့စည်းဆောင်ရွက်ခဲ့ကြရာစကိုင်းတိုင်းဒေသကြီးလွှတ်တော်ကိုစားပြုကော်မတီဟာလည်းတစ်ခုအပါအဝင်ဖြစ်ပါတယ်။အဆိုပါစကိုင်းတိုင်းဒေသကြီးလွှတ်တော်ကိုစားပြုကော်မတီ CRSH ကကြေညာချက်အမှတ်စနစ်မြင်ဆောင်2021ကိုဒီကနေ့အနည်းဆွဲနဲ့ထုတ်ပြန်ပါတယ်။အဆိုပါကြေညာချက်အပြည့်အစုံမှာစကိုင်းတိုင်းဒေသကြီးလွှတ်တော်ကိုစားပြုကော်မတီကြေညာချက်အမှတ်စနစ်မြင်ဆောင်2021ခုနှစ်ဇွန်လ28ရက်စကိုင်းတိုင်းဒေသကြီးအတွင်းရှိတရားစီရင်ရေးမှန်တိုင်သည်ဒီမိုကရေစီစံနှုန်းနှင့်အညီတည်ကြားရည်တည်ပြီးအုပ်ချုပ်ရေးမှန်တိုင်ဥပဒေပြုရေးမှန်တိုင်တို့ကိုအပြန်အလှန်ထိန်းချုပ်ပေးရမည်တာဝန်နှင့်ဝတ္တရားများရှိတော်လဲအကြံဖတ်အုပ်စုဟုကြေညာချက်အမှတ်10မြင်းဆောင်2021ဖြင့်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကတရက်3လ2021ရက်နေ့တွင်တရားဝင်ကြေညာထားသည့်လက်နက်အားကိုဖြင့်နိုင်ငံတော်၏အာဏာကိုမတရားရယူထားသည့်စစ်ကောင်စီနှင့်၎င်းတို့၏လက်အောက်ခံများဖြစ်သောတိုင်းဒေသကြီးကောင်စီခရိုင်ကောင်စီနှင့်မြို့နယ်ကောင်စီတို့၏အလို့ဆန္ဒအတိုင်းပြည်သူများမှတရားဝင်ရွေးချယ်တင်မြှောက်ထားသောရွေးကောက်ခံလွှတ်တော်ကိုယ်စားလှယ်များနိုင်ငံရေးပါတီများမှနိုင်ငံရေးသမားများ CDM ပြည်သူဝင်နှန်းများရဟန်းတန်ကာတော်များကျောင်းသားကျောင်းသူများတပ်မကများနိုင်ငံရေးတက်ကြွလှရှားသူများသတင်းမီဒီယာသမားများလူမှုရေးအဖွဲ့အစည်းများနှင့်ပြည်သူပြည်သားများကို
နိုင်ငံသားများ၏မူလရပိုင်ခွင့်များကိုဥပိ္ပခါပြုလျက်အလုတ်ကျန်းနှင့်ထောင်ဒဏ်များချမှတ်ဆောင်ရွက်နေကြောင်းသိမြင်နေရပါသည်။တိုင်းဒေသကြီးတရားစီရင်ရေးမှန်းတိုင်းသည်တရားစီရင်ရေးမှန်းတိုင်း၏ဥတီချက်ကြီးမန်းချက်များကိုစန့်ကျင်လျက်ဆောင်ရွက်နေခြင်းတို့၏တာဝန်အရှိဆုံးဖြစ်သောတိုင်းဒေသကြီးတရားလွှတ်တော်နှင့်တိုင်းဒေသကြီးတရားသူကြီးချုပ်တိုင်းဒေသကြီးတရားသူကြီးများခရိုင်မြို့နယ်များရှိတရားသူကြီးများကိုဥပဒေနှင့်အညီတက်မှတ်မှန်ကန်စွာဆောင်ရွက်ရန်ပြင်းထန်စွာသတိပေးအပ်ပါသည်။သတိပေးချက်အတိုင်းအကောင့်အဖော်ဆောင်ရွက်ခြင်းမရှိပါကတာဝန်ရှိပုဂ္ဂိုလ်များတာဝန်ခံရမည်ဖြစ်ကြောင်းနှင့်လိုအပ်သလိုအဖွဲ့အစည်းများနှင့်ချိတ်ဆက်ပြီးအရေးယူဆောင်ရွက်သွားမည်ဖြစ်ကြောင်းသတိပေးလိုက်သည်။စကိုင်းတိုင်းဒေသကြီးလွှတ်တော်ကိုစားပြုကော်မတီ CRSH လို့ဖော်ပြပါရှိပါသည်။မြန်မာနိုင်ငံကြီးတဘာဝဘေးအန္တရာယ်နဲ့လူကြောင့်ဖြစ်သောဘေးအန္တရာယ်အတွေ့အကြုံမှာဘေးကင်းကြပါစေကြောင်း PVTV ကမြစ်တာပို့သလိုက်ရပါတယ်။အခုချိန်မှစပြီး PVTV မိုးလေဝသအစီအစဉ်ကိုတင်ပြပေးတော့မှာဖြစ်ပါတယ်။2021ခုနှစ်ဇွန်လ August September ရာသီဥတုအခြေအနေ2021ဇွန်လကုန်ပြီးနောက်လာမည့်2021ဇွန်လ August September ရာသီဥတုအခြေအနေမှာအာရှတိုက်တွေမိုးလေကာလ၌မိုးရွာနေနေမည်ဖြစ်ပြီးအင်ဒိုချိုင်းနာကျွန်းဆွယ်တစ်ခုလုံးနှွေးသောအပူချိန်တွင်ဆက်လက်တည်ရှိနေမည်ဖြစ်ကြောင်းခန့်မှန်းထားပါသည်။ထို့ပြင်အားမြန်မာနိုင်ငံအပါဝင်တောင်အာရှဒေသဟာမုတ်တုံအလယ်မိုးလေကာလဖြစ်တော်လဲရခိုင်နှင်းများကဲ့သို့မိုးအလွန်မကောင်းဘဲမိုးအသင့်အင့်သာရွာနိုင်ကြောင်းခန့်မှန်းထားပါသည်။ဇူလိုင်ဩဂတ်လများတွင်မိုးစဘာအတွက်မြန်မာနိုင်ငံအလယ်ပိုင်းဒေသများမှာစိုက်ပျိုးရေအုံလောက်မရနိုင်ကြောင်းသတိပြုစေလိုပါသည်။ထူးခြားချက်မှာဒီပွင့်လိုင်းများကြောင့်နေရာကွက်၍မိုးကြီးနိုင်သောအခြေအနေမျိုးဖြစ်ပေါ်လာနိုင်တဲ့အတွက်လျှက်တပြက်ရေကြီးရေရှမ်းမှုကိုသတိပြုရန်ဖြစ်ပါတယ်။ရတရဘတ်မိုးလေဝသခန့်မှန်းချက်2020ခုနှစ်ဇွန်လ28ရက်မှဇူလိုင်လ4ရက်အထိမိုးလေဝသအခြေအနေယခုတစ်ပတ်အတွက်လေးထားတင်ပြလိုသည်မှာမုတ်တုံအခြေအနေနှင့်မုတ်တုံမိုးအခြေအနေဖြစ်ပါတယ်။တင်ချပုံစံခန့်မှန်းချက်များအရကာလလတ်15ရက်စာခန့်မှန်းချက်များနဲ့ရက်ရှည်တစ်လစာခန့်မှန်းချက်များအရမိုးဥကာလအလွန်မိုးလေကာလဇူလိုင်ဩဂတ်ဤပထမလဖြစ်သောယခုလမည်ဇူလိုင်ပထမရက်တရဘတ်အတွင်းဇူလိုင်တရက်နှစ်ရက်နေများတွင်ဘင်္ဂလားပင်လယ်ော်မြောက်ပိုင်း၌လေပွေလိုင်းတစ်ခုဖြစ်ပေါ်လာပြီးရခိုင်ကမ်းရိုးတန်းတွင်မိုးသီးထန်နိုင်ပါသည်။ရခိုင်ကမ်းလွန်တွင်လှိုင်းလေပြင်းထန်နိုင်ပါသည်။မုတ်တုံမိုးရွာသွန်းမှုအနေနဲ့ယခုဇွန်လ28ရက်မှဇူလိုင်လ4ရက်အတွင်းရက်တရဘတ်ကာလမှာတပြီလုံးမိုးပြန့်ပြန့်နှံ့နှံ့ရရှိနိုင်ပြီးရခိုင်ပြည်နယ်ချင်းပြည်နယ်ကချင်ပြည်နယ်စကိုင်းတိုင်းအထက်ပိုင်းဒေသတွေမှာမိုးပို၍တီးထန်နိုင်ပါတယ်။ဇွန်လ28ရက်နေ့အတွက်ခန့်မှန်းချက်အနောက်တောင်မုတ်တုံလီဟာအားအသင့်အင့်ရှိနိုင်ပါတယ်။မိုးအခြေအနေမှာကချင်ပြည်နယ်စကိုင်းတိုင်းအထက်ပိုင်းရခိုင်ပြည်နယ်ပဲခူးတိုင်းနဲ့ရန်ကုန်တိုင်းတို့တွင်နေရာစိတ်စိတ်၊ကယားပြည်နယ်နဲ့ချင်းပြည်နယ်တို့တွင်နေရာကျဲကျဲနဲ့ကြံဒေသများမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။မြမပင်လယ်ပြင်မှာအနောက်တောင်လီဟာတနအီလ25မိုင်မှ -20 အထိတက်ခတ်နိုင်ပြီးလိုင်းအသင့်အင့်ရှိနိုင်ပါတယ်။ဇွန်လ29ရက်နေ့အတွက်ခန့်မှန်းချက်အနောက်တောင်မုတ်တုံလီဟာဘင်္ဂလားပင်လယ်အော်မှာအားအသင့်အင့်ရှိနိုင်ပါတယ်။မိုးအခြေအနေမှာကချင်ပြည်နယ်၊ရှမ်းပြည်နယ်နဲ့စကိုင်းတိုင်းထပ်ပိုင်းတို့တွင်နေရာစိတ်စိတ်၊ရခိုင်ပြည်နယ်နဲ့ပဲခူးတိုင်းတို့တွင်နေရာကျဲကျဲနဲ့ကြံဒေသများမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။မြမပင်လယ်ပြင်မှာအနောက်တောင်လီဟာတနအီလ25မိုင်မှ -20 အထိတက်ခတ်နိုင်ပြီးလိုင်းအသင့်အင့်ရှိနိုင်ပါတယ်။ဇွန်လ30ရက်နေ့အတွက်ခန့်မှန်းချက်အနောက်တောင်မုတ်တုံလီဟာရခိုင်ကမ်းရိုးတန်းနဲ့မြဝကျွန်းပေါ်ပင်လယ်ပြင်တို့မှာပြန်လည်အားကောင်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာအားအသင့်အင့်ရှိနိုင်ပါတယ်။မိုးအခြေအနေမှာရခိုင်ပြည်နယ်၊ရှမ်းပြည်နယ်၊ချင်းပြည်နယ်နဲ့စကိုင်းတိုင်းထပ်ပိုင်းတို့တွင်နေရာစိတ်စိတ်၊ရန်ကုန်တိုင်း၊အေရဝတီတိုင်း၊ပဲခူးတိုင်း၊မွန်ပြည်နယ်တို့တွင်နေရာကျဲကျဲနဲ့ကြံဒေသများမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။မြမပင်လယ်ပြင်မှာအနောက်တောင်လီဟာတနအီလ25မိုင်မှ -20 အထိတိုက်ခတ်နိုင်ပြီးလိုင်းအသင့်အင့်ရှိနိုင်ပါတယ်။ဇူလိုင်လ1ရက်နေ့အတွက်ခန့်မှန်းချက်မိုးလေကာလသို့ရောက်ရှိလာပြီးဖြစ်သဖြင့်အနောက်တောင်မုတ်တုံလီဟာတဖြည်းဖြည်းအောက်ကောင်းလာနိုင်ပြီးမြန်မာနိုင်ငံကမ်းရိုးတန်းဒေသများမှာမိုးပိုလာနိုင်ပါတယ်။အနောက်တောင်မုတ်တုံလီဟာရခိုင်ကမ်းရိုးတန်းနဲ့မြဝကျွန်းပေါ်ပင်လယ်ပြင်တို့မှာပြန်လည်အောက်ကောင်းလာနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာအားအသင့်အင့်ရှိပါမယ်။မိုးအခြေအနေမှာရခိုင်ပြည်နယ်နဲ့ချင်းပြည်နယ်တို့တွင်နေရာအနှံ့ပြားရှမ်းပြည်နယ်၊ပဲခူးတိုင်းနဲ့စကိုင်းတိုင်းအထက်ပိုင်းတို့တွင်နေရာစိတ်စိတ်၊ရန်ကုန်တိုင်း၊အေရဝတီတိုင်း၊မကွေးတိုင်း၊မွန်ပြည်နယ်တို့တွင်နေရာကျဲကျဲနဲ့ကြံဒေသများမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ရခိုင်ပြည်နယ်မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။မြမပင်လယ်ပြင်မှာအနောက်တောင်လီဟာ
တနအိုင်လျင်25မိုင်မှမိုင်30အထိတိုက်နိုင်ပြီးလှိုင်းအသင့်အင့်မှလှိုင်းကြီးနိုင်ပါတယ်။ဇူလိုင်လ2ရက်နေ့အတွက်ခံမှန်းချက်အနောက်တောင်မုတ်တုံလီဟာရခိုင်ကမ်းရိုးတန်းနဲ့မြဝကျွန်းပေါ်ပင်လယ်ပြင်မှာဆက်လက်အားကောင်းလာနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာအားအသင့်အင့်ရှိပါမယ်။ဘင်္ဂလားပင်လယ်မြောက်ပိုင်းနဲ့ဆက်ဆက်နေတဲ့အိန္ဒိယဘင်္ဂလားနယ်စပ်ပေါ်မှာဒေဒုမငြိမ်မသက်မှုများဖြစ်ပေါ်လာနိုင်ပါတယ်။မိုးအခြေအနေမှာရခိုင်ပြည်နယ်နဲ့ချင်းပြည်နယ်တို့တွင်နေရာအနှံ့ပြားရှမ်းပြည်နယ်၊ကချင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းတို့တွင်နေရာစစ်စစ်၊ရန်ကုန်တိုင်း၊အေရဝတီတိုင်း၊ပဲခူးတိုင်းနဲ့မွန်ပြည်နယ်တို့မှာနေရာကျဲကျဲနဲ့ကြံဒေသတွေမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။မြမပင်လယ်ပြင်မှာအနောက်တောင်လီဟာတနအိုင်လ25မိုင်မှမိုင်30အထိတိုက်နိုင်ပြီးလှိုင်းအသင့်အင့်မှလှိုင်းကြီးနိုင်ပါတယ်။ဇူလိုင်လ3ရက်နေ့အတွက်ခံမှန်းချက်အနောက်တောင်မုတ်တုံလီဟာရခိုင်ကမ်းရိုးတန်းနဲ့မြဝကျွန်းပေါ်ပင်လယ်ပြင်မှာဆက်လက်အားကောင်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာအားအသင့်အင့်ရှိပါမယ်ဘင်္ဂလားပင်လယ်မြောက်ပိုင်းနဲ့ဆက်ဆက်နေတဲ့အိန္ဒိယဘင်္ဂလားနယ်စပ်ပေါ်မှာလေထုမငြိမ်မသက်မှုများဖြစ်ပေါ်နိုင်ပါတယ်မိုးအခြေအနေမှာကချင်ပြည်နယ်နဲ့စကိုင်းတိုင်းထပ်ပိုင်းတို့တွင်နေရာအနှံ့ပြားရခိုင်ပြည်နယ်ချင်းပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာနေရာစိတ်စိတ်ရန်ကုန်တိုင်းအေရဝတီတိုင်းပဲခူးတိုင်းနဲ့မွန်ပြည်နယ်တို့မှာနေရာကျဲကျဲနဲ့ကြံဒေသများမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်ကချင်ပြည်နယ်မှာနေရာကွက်၍မိုးကြီးနိုင်ပါတယ်မြမပင်လယ်ပြင်မှာအနောက်တောင်လီဟာတနအိုင်လ25မိုင်မှမိုင်30အထိတိုက်ခတ်နိုင်ပြီးလှိုင်းအသင့်အင့်မှလှိုင်းကြီးနိုင်ပါတယ်။ဇူလိုင်လ4ရက်နေ့အတွက်ခံမှန်းချက်အနောက်တောင်မုတ်တုံလီဟာရခိုင်ကမ်းရိုးတန်းနဲ့မြဝကျွန်းပေါ်ပင်လယ်ပြင်တွင်ဆက်လက်အားကောင်းနိုင်ပြီးကြံဘင်္ဂလားပင်လယ်ပေါ်မှာအားအသင့်အင့်ရှိပါမယ်။မိုးအခြေအနေမှာကချင်ပြည်နယ်၊စကိုင်းတိုင်းအထက်ပိုင်း၊ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာနေရာစိတ်စိတ်၊ရန်ကုန်တိုင်း၊အေရဝတီတိုင်း၊ပဲခူးတိုင်းနဲ့မွန်ပြည်နယ်တို့မှာနေရာကျဲကျဲနဲ့ကြံဒေသများမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။မြမပင်လယ်ပြင်မှာအနောက်တောင်လီဟာတနအိုင်လ25မိုင်မှမိုင်30အထိတိုက်နိုင်ပြီးလှိုင်းအသင့်အင့်မှလှိုင်းကြီးနိုင်ပါတယ်။အားလုံးမင်္ဂလာပါ။ကျွန်တော်ကတော့စိတ်တက္ကသိုလ်မန္တလေးပေါ်မောက်ပါချုပ်ဒေါက်တာဖြစ်မောင်လေးဖြစ်ပါတယ်။ကျွန်တော်ဒီနေ့ပြင်ပြဆွေးနွေးရမယ့်ကျောင်းရလေးကတော့ဂျာကာလာပညာသင်ကြားရေးစီစဉ်ဆိုတာလေးကိုရှင်းလင်းပြင်ပြချင်ပါတယ်။ဂျာကာလာပညာသင်ကြားရေးစီစဉ်ဆိုတာပါလေဂျာကာလာပညာသင်ကြားရေးစီစဉ်ဆိုတာကတော့စိတ်ကြံပညာရေးကိုသဘိမ့်မောက်တာတဲ့တက္ကသိုလ်ကျောင်းသားကျောင်းသူတွေရဲ့ပညာသင်ကြားပိုင်ခွင့်အဆုံးရှုံးစေရန်အကောင့်ထယ်ပေါ်ဆောင်ရွက်ပေးမယ့်စီစဉ်တစ်ခုဖြစ်ပါတယ်ကျွန်တော်တို့နိုင်ငံကိုပြန်ကြည့်မယ်ဆိုရင်2020ခုနှစ်မတ်လလယ်ရက်နေ့စပြီးတော့ရန်ကုန်မြို့မှာကိုဗစ် positive လူနာတယောက်စတင်တွေ့ရှိတာနဲ့စတင်ပြီးတော့မှအခြေခံပညာကျောင်းတွေတက္ကသိုလ်ကျောင်းတွေကိုပိတ်ထားခဲ့ရတာဒီနေ့တိုင်ကြည့်ပဲဖြစ်ပါတယ်ကျောင်းသားကျောင်းသူတွေအားလုံးအရိကဆလို့ပညာသင်ကြားရေးအခွင့်အလမ်းတွေဆုံးရှုံးခဲ့ကြတာဖြစ်ပါတယ်။အဲတော့ဂျာကာလာပညာသင်ကြားရေးအစီအစဉ်ဘယ်လိုစတင်ဖြစ်ပေါ်လာတာလဲ2021ခုနှစ်ဇန်နဝါရီလ1ရက်နေ့မှာအာနာယူစစ်တပ်ကအာနာသိမ်းပြီးတဲ့နောက်ပိုင်းဖွဲ့စည်းဖြစ်ပေါ်လာတဲ့ CRPH နဲ့မြို့သားညီညွတ်ရေးအစိုးရ NUG တို့ရဲ့ပညာရေးနဲ့ကျန်းမာရေးဝန်ကြီးဌာနဝန်ကြီးဒေါက်တာဇော်ဝေဆိုးမဦးဆောင်ပါ CDN လုပ်ထားတဲ့ဆရာမတွေရဲ့နိုင်ငံတကာကမြန်မာဆရာဝန်တွေသိပညာရှင်တက်ပညာရှင်တွေစုပေါင်းပြီးတော့တော်လိုင်းရေးကာလမှာကျောင်းသားကျောင်းသူတွေအဆက်မပြတ်ပညာဆက်လက်သင်ကြားနိုင်ဖို့ဝိုင်းဝန်းအကောင့်တွေပေါ်ဖို့ကြိုးစားရင်းစတင်ဖြစ်ပေါ်လာတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဂျာကာလာပညာသင်ကြားရေးစီစဉ်ဖြစ်ဖို့အတွက်ဘယ်လောက်တောင်ပြင်ဆင်ခဲ့ရလဲ။ကျွန်တော်တို့ Zoom meeting တွေအများကြီးလုပ်ပြီးတော့မှကြိုတင်ညှိနှိုင်းရပါတယ်။တက္ကသိုလ်လိုက်ယာယီတက္ကသိုလ်ကောင်စီကို CDN ဆရာမတွေနဲ့ဖွဲ့စည်းပြီးတော့မှ CDN ကျောင်းသူကျောင်းသားတွေနဲ့ဒါစနစ်တကျဖွဲ့စည်းကြရပါတယ်။စီတက္ကသိုလ်တွေနဲ့နီးမြတ်တက္ကသိုလ်တွေကိုလည်းပညာရေးဝန်ကြီးဌာနရဲ့တင်ကြားရေးရဝန်ဘက်ကိုကြောင်းရွှေ့ပေးလိုက်ရပါတယ်။စနစ်တကျဖွဲ့စည်းထားတဲ့ယာယီတက္ကသိုလ်ကောင်စီရဲ့ပညာရေးဘုတ်ဖွဲ့တွေကိုပညာရေးဝန်ကြီးဌာနစီမှာအတိအမှတ်ပြုဖို့လက်ခံတည်ပြုတဲ့လုပ်ငန်းစဉ်တွေကိုလည်းလှုပ်ဆောင်ရပါတယ်။ပညာရေးလိုက်ဒီတွင်ကနေပြီးတော့ CDN strong ဖြစ်တဲ့ဆရာမတွေနိုင်ငံတကာကိုရောက်နေကြတဲ့မြန်မာနိုင်ငံသားအသိပညာရှင်တက်ပညာရှင်တွေလူအားငွေအားစေတနာအားနဲ့အခမဲ့ကူညီပေးကြတဲ့ဒီပညာပိုင်းဆိုင်ရာအကူအညီတွေကိုတောင်းခံပြီးတော့မှကြီးမားလာတဲ့ဒီဂျာကာလာပညာသင်ကြားရေးအစီအစဉ်ကြီးကိုကောင်းထယ်ဖော်ပြကြတာဖြစ်ပါတယ်။ရည်ရွယ်ချက်ကဘာလဲလို့မိလာပေးမယ်ဆိုရင်တော့ဂျာကာလာပညာသင်ကြားရေးအစီအစဉ်ဟာတက္ကသိုလ်ကျောင်းသားကျောင်းသူများအားလုံးရဲ့စင်စဲမပြတ်ပညာသင်ကြားရေးကိုအထောက်အပံ့ပေးနိုင်ပြီးတော့တော်လိုင်းရေးကာလာရေးပေါ်အခြေအနေတွေမှာလည်းစေပညာတော်မို့မိမိတို့တက်ထားတဲ့ရှေးဥတ္တနာပြုစုပညာတွေအခြားမိပညာရဲ့အဖြစ်အထောက်အပံ့ပေးနိုင်မယ်ပညာရေးရဝင်းကြီးတခုပေါ်ဆောင်နိုင်မှုကြီးရွယ်ပြီးတော့လှုပ်ဆောင်ပေးကြတာဖြစ်ပါတယ်။ဒါကြောင့်မလို့တက္ကသိုလ်တီးတီးအတန်းတီးတီးပညာရေးတီးတီးရဲ့အတွက်တော်လိုင်းရေးကာလနဲ့လက်လွှဲညီစေဖြစ်မဲ့သ
တည်ယုံညွန်းတွေကိုရေးဆွဲပြီးတော့တင် जा ပြီးမယ်။လုံခြုံစိတ်ချပြီးတော့စနစ်တကျစီမံခန့်ခွဲနိုင်တဲ့တင် जा မှုတင်ယူမှုစနစ် Learning Management System တစ်ခုထူထောင်နေ။ Online ရနေစဉ်တင် जा ရေးတင်ယူရေးလုပ်ငန်းစဉ်တွေကိုကျောင်းသားကျောင်းသူတွေကဝင်ရောက်ပြီးတော့ပညာသင်ကြားနိုင်ဖို့ထိရောက်စွာကောင်ဖယ်ဖွယ်ရန်လိုပဲဖြစ်ပါတယ်။အဲ့တော့တော်လိုင်းရေးကာလနဲ့လက်လုံးကြီးစီဖြစ်မဲ့တင်ယူဆိုတာလည်းမီးစရာရှိပါတယ်။အတန်းလိုက်တင်ယူတွေကိုရေးဆွဲရမှာငဘမူလတင်ယူများတဲ့မှာမတိမဖြစ်အရေးပါတဲ့ခေါင်းစဉ်တွေကိုဦးစားပေးပြီးတော့တင် जा နိုင်ရန်ဥတီရပါပါ။တော်လိုင်းရေးကာလရေးပေါ်အခြေအနေများတွင်ထိခိုက်တဲ့အလူနာတွေကိုကူညီပေးနိုင်မဲ့အခြေခံကြတဲ့ပြုစုကူတာနိုင်မဲ့သင်ခန်းစာများအပါအဝင်ကျောင်းသားကျောင်းသူများအတွက်ချစ်စရာမြေဝါကီလန်အတွက်အကျိုးရှိတဲ့သင်ခန်းစာများကိုလည်းထည့်သွင်းရေးဆွဲပြီးတော့တင်ကြားပေးသွားမှာဖြစ်ပါတယ်။လုံခြုံစိတ်ချရသောတင်ကြားရေးရဝန်ဆိုတာကတော့တော်လိုင်းဤကာလတွင်ဆရာနာရှင်ရဲ့စစ်ချုပ်ပညာရေးကိုစန့်ကျင်ပြီးတော့ဂျာကာလတင်ကြားရေးစီစဉ်မှာပါဝင်ပေါ်ဆောင်ပေးကြမယ်။ CDN ဆရာဆရာမတွေရဲ့လုံခြုံရေးပါဝင်ပြီးတော့တက်ရောက်ကြမယ်။ကျောင်းသားကျောင်းသူတွေရဲ့လုံခြုံရေးရလည်းအဓိကကျတဲ့အချက်တစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့ဂျာကာလပညာတင်ကြားရေးစီစဉ်မှာပါဝင်တက်ရောက်ကြမယ်။ကျောင်းသားကျောင်းသူတွေကိုစနစ်တကျစစ်ဆေးတည်ပြုလို့ရမယ်။ Enrollment System တစ်ခုထားရှိပြီးတော့မှလုံခြုံစိတ်ချစွာပညာသင်ကြားနိုင်ပြီးတော့ CDN ဆရာဆရာမတွေကလည်းသင်ကြားရေးလုပ်ငန်းတွေကိုစိတ်ချလုံခြုံစွာဆောင်ရွက်ပေးနိုင်မှာဖြစ်တဲ့အတွက်ဒီကြားကာလပညာသင်ကြားရေးအစီအစဉ်တွေဟာကျောင်းသူကျောင်းသားတွေအတွက်အထူးပဲအရေးကြီးပြီးတော့လွန်စွာအကျိုးရှိမဲ့အစီအစဉ်တွေဖြစ်ပါတယ်လို့ဒါပထမအနေနဲ့ကျွန်တော်ဒီနေ့ကတော့ဒီလောက်ပဲပြောကြားချင်ပါတယ်။အားလုံးပဲကျေးဇူးချမ်းသာကြပါစေ။စိတ်ပိုင်းဆိုင်ရာကံတဦးပြုစုစောင့်ရှောက်မှု psychological first aid or PFA ပေါ့ကိုယ်တိုင်ပဲဖြစ်ဖြစ်ဆွေမျိုးသားချင်းမိတ်ဆွေပဲဖြစ်ဖြစ်သွေးသက်သန်ရုံမြင်ကွင်းတွေအကြမ်းဖက်ခံရမှုတွေကိုဒါကျွန်တော်နေတိုင်းပေါ့နော်ကြားအမြင်ကကြုံတွေ့လာရတဲ့အခါရုပ်ပိုင်းဆိုင်ရာထိခိုက်မှုတွေဒါမကဘူးစိတ်ပိုင်းဆိုင်ရာထိခိုက်မှုတွေပါမလွဲမသွေခံစားလာရတာပါပဲကိုယ်ခန္ဓာထိခိုက်ခဲ့ရင်ပြုစုကုသမှုပေးရတယ်လို့ထိခိုက်သွားတဲ့ကိုယ့်ရဲ့စိတ်ကလေးကိုလည်းစောလင်စွာပြုစုကုသမှုပေးနိုင်ခဲ့မယ်ဆိုရင်လက်တလောပြင်းထန်စိတ်ဖိစီးမှုနဲ့တောကတွေကိုတတ်တာစီပြီးနောက်ကလာရင်မှဖြစ်ပေါ်လာနိုင်တဲ့ post traumatic stress disorder တွေ now major depression ပြင်းထန်စိတ်ကြဝေဒနာတွေအစရှိတဲ့ဒီစိတ်ပိုင်းဆိုင်ရာပြဿနာဝေဒနာတွေကိုတစ်ဖက်လမ်းအနေချိရောက်စွာရှော့ချပေးနိုင်ပါမှာဆိုတော့ဘသူတွေကပေးမလဲဘယ်သူမဆိုဘသူပဲဖြစ်ဖြစ်စိတ်ပိုင်းဆိုင်ရာကံတဦးပြုစုစောင့်ရှောက်မှု psychological first aid PFA ကိုလိုအပ်နေသူတွေကိုပေးလို့ရပါတယ်ဆိုတော့ဘယ်နေရာမှာပေးမလဲဆိုတော့ဘေးကင်းလုံခြုံတဲ့မိသည့်နေရာမျိုးမှမဆိုဘလို့အခြေအနေမျိုးမှမဆိုအချိန်မီပေးနိုင်ပါတယ်စောနေစွာပေးနိုင်ရင်တော့အကောင်းဆုံးပါနောက်တစ်ချက်အနေနဲ့ကတော့ကျွန်တော်တို့ look ပေါ့ထိခိုက်တဲ့အရာရရှိတယ်ကုသမှုရနိုင်ဖို့အတွက်ကူညီပေးရမယ်အခြေခံတကူရေလိုအပ်ချက်တွေဖြစ်တဲ့တောက်ရီအစားအစာနဲ့အဝတ်ထည်တွေလိုအပ်ခဲ့လို့ရှိရင်နိုင်တဲ့လောက်ဖြည့်တင်ကူညီပေးရမယ်ပေါ့နောက်အဲ့ဒီနေရာမှာဘေးအန္တရာယ်ထပ်မံကြောက်နိုင်ရည်ရှိလို့ရှိရင်လည်းကာကွယ်ဖို့ရှောင်ရှားဖို့အကူအညီပေးနိုင်အောင်နောက်နားထောင်တဲ့အချိန်မှာဒါအရေးကြီးပါတယ်သူပြောခြင်းတဲ့အရာတွေသူ့ရဲ့လိုအပ်ချက်တွေသူ့ရဲ့ခံစားချက်တွေကိုအချိန်ပေးပြီးဂရုသိုက်နားထောင်ပေးနိုင်အောင်အဲ့ဒီနေရာမှာလူတွေအုံမနေစေချင်ဘူးကိုကိုကိုမိတ်ဆက်ပေးပြီးတော့တည်တည်ငြိမ်ငြိမ်ပြုမှုပြောဆိုရမယ်ညွှေးချွေးပြီးစိတ်ဝင်စားရှိတဲ့ဒီကိုနှုတ်အမူအရာလေးနဲ့နားထောင်ပေးပါသူစံနာမရှိတဲ့အကြောင်းအရာတွေနောက်ဒါမှမဟုတ်လို့ရှိရင်သူ့အတွက်စိတ်ဖိစီးစရာဖြစ်စေတဲ့အကြောင်းအရာတွေကိုအသေးစိတ်ပဲဖြစ်ဖြစ်ပေါ့ဖိအားပေးလို့ပဲဖြစ်ဖြစ်မပြောခိုင်းပါနဲ့သူငိုနေလို့ရှိရင်လည်းငိုခွင့်ပေးလိုက်ပါသူစကားပြောလို့တဲ့စံနာမရှိလို့ရှိရင်ကိုကမသူ့ကိုအချင်းချင်းမပြောစေဘူးသူ့အတွက်ပေါ့နော်အကူအညီပေးဖို့အတွက်ခလန်လန်းမှပဲရှိနေတဲ့သဘောမျိုးဖြစ်နေပါစေခလန်လန်းကနေသူ့အကူအညီလိုအပ်လို့ရှိရင်ကိုကအချိန်မီပေးနိုင်တဲ့အနေအထားမျိုးနဲ့နေပေးပါသူ့ရဲ့လိုအပ်ချက်တွေကိုသူသာပြောပါစေသူပြောချင်လာအောင်သူပြောချွတ်လာအောင်ကိုကကြားရိုက်ကြီးမဟုတ်ပဲလမ်းလေးကြောင်းပေးပါ
ပူဆွေးတော့ကတတ်တာစီရဲ့အလုံးကအဲလူမျိုးလဲဆိုသူ့ရဲ့ဖြစ်ရည်ကိုတခြားသူရဲ့ဖြစ်ရည်နဲ့နှိုင်းယှဉ်ပြီးတော့ကိုယ့်ရဲ့ထင်မြင်ချက်တွေမပေးမိဘူးအရေးကြီးပါတယ်နှစ်သိပ်ပေးပြီးသူပြောတာတွေကိုအဲစတင်ရင်းခုံတာမျိုးတွေမပြုတ်ဘူးသူပြောတာတွေတတ်နိုင်များကိုယ်ကယုံကြည်ချောက်ခံကြောင်းကိုယ့်ရဲ့ကိုယ်နှုတ်အမှုရာလေးနဲ့ပြန်လေပြတ်တာပြီးမယ်သူယုံကြည်ကိုယ့်ခွေရပါတ
ော့အကူအညီပေးရမယ်။သတင်းအချက်အလက်တွေကိုသူ့ကိုပြန်လဲမျှဝေရမှာလေ။မှန်ကန်လိုအပ်တာကိုပြောပြနိုင်ရမယ်။လက်ရှိဖြစ်တည်နေတဲ့အနေအထားပေါ်ကိုဒါမူတည်ပြီးတော့ဒီသူ့ရဲ့အခက်အခဲတွေကိုလက်တွေ့ကျကျအဖြေရှာဖြေရှင်းပေးရမယ်။ကောင်းမွန်တဲ့မျှော်လင့်ချက်တွေကိုတတ်နိုင်လောက်ဖန်တီးရမယ်။သူခဏသာစိတ်သက်သာဖို့ဆိုပြီးတော့ဂတိအကျူပေးတာမျိုးတွေနောက်တလွဲမျှော်လင့်ချက် force hope တွေပေးတာမျိုးတွေလုံးဝမပြုလုပ်သင့်ပါဘူး။သူ့ရဲ့အခက်အခဲလိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်တဲ့အကူအညီတွေလူမှုအဖွဲ့အစည်းတွေနဲ့ချိတ်ဆက်ပေးရမယ်။နောက်သူ့ရဲ့မိသားစုဝင်တွေနောက်မိတ်ဆွေတွေနဲ့စုံတွေ့နိုင်ဖို့အတွက်လည်းချိတ်ဆက်အကူအညီပေးပါ။မှန်ကန်တဲ့သတင်းအချက်အလက်တွေနဲ့လည်းထိကျွေးမှုရှိဖို့အတွက်အားထုတ်ပေးပါ။ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကထုတ်ဝေတဲ့ပြည်သူ့ကာကွယ်ရေးစာစဉ်အတွဲ၁အမှတ်၁မှာထိတွေ့မှုဆိုင်ရာစီမံစည်းကမ်းများ Rule of Engagement နဲ့လက်နက်ကင်ပရိပခဆိုင်ရာသို့မဟုတ်စစ်ဥပဒေများပါရှိပါတယ်။အဆိုပါစီမံစည်းကမ်းဥပဒေများကိုဖတ်ကြားပေးသွားမှာဖြစ်ပါတယ်။ထိတွေ့မှုဆိုင်ရာစီမံစည်းကမ်းများ Rule of Engagement ဟူသည်မှာစစ်ပွဲများလက်နက်ကင်ပရိပခများအတွင်လက်နက်ကင်တပ်ဖွဲ့များလိုက်နာကျင့်သုံးရမည့်စီမံစည်းကမ်းများနှင့်ပတ်သက်သောအကြောင်းအရာများကိုဆိုလိုပါသည်။မိမိတွင်ရှိသောအင်အားနှင့်လက်နက်များကိုအသုံးပြုခြင်းနှင့်ဆက်လင်း၍အသုံးပြုရန်တင့်တော်သောအချိန်ဤအချိန်အနေထားများနှင့်စီလျော်သောအင်အားတို့ကိုတတ်မှတ်ခြင်းတတ်မှတ်ထားသည့်စီမံစည်းကမ်းများကိုလိုက်နာစေခြင်းတို့ဖြစ်သည်။နိုင်ငံတကာတပ်မတော်များတွင်စစ်စင်ရေးအလိုက် Rule of Engagement များကိုတတ်မှတ်ရေးဆွဲကမိမိတပ်ဖွဲ့ဝင်များအားအသိပေးလိုက်နာစေလေးရှိပြီးမလိုက်နာခြင်းတွေးဖီခြင်းများရှိကပြစ်ဒဏ်များချမှတ်လေရှိသည်ဤထိတွေ့မှုဆိုင်ရာစီမံစည်းကမ်းများ Rule of Engagement မှာများသောအားဖြင့်နိုင်ငံတကာစစ်ဥပဒေ Law of War တနည်းအားဖြင့်လက်နက်ကင်ပရိပခဆိုင်ရာဥပဒေ Law of Armed Conflict ခေါ်ဆိုလေရှိသောနိုင်ငံတကာစစ်စည်းကမ်းဥပဒေများနှင့် Geneva Convention Protocol များကိုအခြေခံ၍ရေးဆွဲလေရှိသည်လက်ရှိအချိန်တွင်တော်လှန်ရေးတပ်ဖွဲ့များနှင့်တပ်ဖွဲ့ဝင်များအနေဖြင့်ပြည်ရင်းစစ်နှင့်ပြည်ပခများတွင်လိုက်နာရမည့်စီမံစည်းကမ်းများအားချမှတ်ထားသော Geneva Convention Protocols 2R လေ့လာရန်အထူးတိုက်တွန်းလိုပါသည်။စစ်ဥပဒေလက်နက်ကင်ပြည်ပခဆိုင်ရာဥပဒေတွင်ပါဝင်သောအဓိကအနှစ်သာရများမှာ 1. စစ်ရေးဖြစ်မှတ်အဖြစ်သတ်မှတ်ခြင်း 2. အချိုးညီသောအင်အားအသုံးပြုမှု 3. မလိုအပ်သောအတ္တိဒုက္ခရောက်စေမှုများကိုရှောင်ရှားခြင်း 4. တိုက်ပွဲဝင်စစ်သည်နှင့်ပြည်သူခွဲခြားခြင်း 5. လူသားချင်းစာနာမှုနှင့်ခွဲခြားဆက်ဆံခြင်းများကိုရှောင်ကျဉ်ခြင်းစသည်တို့ဖြစ်သည်။စစ်ရေးပြတ်မှတ်အဖြစ်သတ်မှတ်ခြင်း military necessary စစ်ပွဲကာလများအတွင်းတွင်ပြတ်မှတ်များသတ်မှတ်ရ၌တော်၎င်းတိုက်ခိုက်ရ၌တော်၎င်းစစ်ရေးအရေးပါအရာရောက်ရှိမှတိုက်ခိုက်ရန်ဖြစ်သည်ဆိုလိုသည်မှာရန်သူအင်အားနှင့်တရင်တပ်ဖွဲ့များနှင့်သက်ဆိုင်သောအင်အားစုများအရင်းမြစ်များပစ္စည်းကိရိယာများကိုသာဖျက်ဆီးတိုက်ခိုက်ရန်ဖြစ်ပြီးစစ်ရေးပြတ်မှတ်အဖြစ်သတ်မှတ်နိုင်ခြင်းမရှိသောတိုက်ခိုက်မှုများကိုတားမြစ်ရန်ဖြစ်သည်သို့မှသာမလိုအပ်သောတိုက်ခိုက်ဖြစ်စီမှုများနှင့်ပြည်သူလူထု၏အသက်အိုးအိမ်စီးဆင်းဆုံးရှုံးခြင်းမှကာကွယ်ပေးနိုင်မည်ဖြစ်သည်။သာသနာရေးအဆောက်အုံများ၊ဆေးရုံများနှင့်ကျောင်းများသည်အကာအကွယ်ပေးရမည့်နေရာများဖြစ်ကြသည်။ 1. အချိုးညီသောအင်အားအသုံးပြုမှု Proportionality တရင်တပ်ဖွဲ့များနှင့်မိမိအပေါ်ကြောက်လာသောအန္တရာယ်နှင့်ကြုံတွေ့လာသောစီးရဲအခြေအနေများပေါ်တွင်မူတည်ကမျှတသောအင်အားကိုအသုံးပြုရန်ဖြစ်သည်။လက်ရှိအချိန်တွင်စစ်ကောင်စီမှ
ရရဆွဲကင်တိုက်ခိုက်လျက်ရှိသောလူမှုတော်လှန်ရေးများပေါ်တွင်တန်ကြက်ကားကားများဒေချောင်းပစ်ကူများအသုံးပြုခြင်းသည်အချို့ညီသောအင်အားအသုံးပြုမှု proportionality ကိုချိုးဖောက်ခြင်းပင်ဖြစ်သည်၃မလိုအပ်သောအတ္တိဒုက္ခရောက်စေမှုများကိုရှောင်ချခြင်း avoid unnecessary suffering စပွဲကာလများအတွင်းတွင်လက်နက်ကင်တပ်ဖွဲ့များအနေဖြင့်ဒေသခံလူမှုအပေါ်အတ္တိဒုက္ခရောက်စေခြင်းမရှိစေရန်ရှောင်ရှားရမည်ဖြစ်သည်အထူးသဖြင့်လူမှုအပေါ်တွင်ညှဉ်းပန်းနှိပ်စက်ခြင်းအသက်အိုးအိမ်စီးဆင်းအားချိမ့်ချောက်ခြင်းနှင့်လူရဲ့ဖြစ်စည်းခြင်းတို့သည်ဤစင်းမြင်းအားပြောင်ပြောင်တင်းတင်းချိုးဖောက်ခြင်းပင်ဖြစ်သည်။၄တိုက်ပွဲဝင်စစ်သည်နှင့်ပြည်သူခွဲခြားခြင်းတိုက်ပွဲဖြစ်ပွားရာဒေသများစစ်စင်ရေးကွင်များတွင်ရန်သူမိတ်ဆွေတိုက်ပွဲဝင်စစ်သည်တာမန်ပြည်သူစသဖြင့်ခွဲခြားသတ်မှတ်ခြင်းသည်စစ်ပွဲဥပဒေသားများနှင့်စီမင်းစည်းကမ်းများကိုလိုက်နာရာတွင်အထောက်အကူပြုပါသည်။ဤသို့ခွဲခြားရာတွင်အောက်ပါအတိုင်းအကြမ်းပြင်ခွဲခြားနိုင်ပါသည်။တိုက်ပွဲဝင်စစ်သည်များ combatant လက်နက်ကင်တပ်ဖွဲ့ဝင်များပြည်သူစင်များပျောက်ကြားစစ်သည်များတော်လှန်ရေးသမားများစသည်ဖြင့်လက်နက်ကင်ဆောင်တိုက်ခိုက်ကြသောနှစ်ဖက်စစ်သည်များကိုဆိုလိုပါသည်၎င်းတို့သည်စစ်ဥပဒေများကိုလိုက်နာရန်တာဝန်ရှိပြီးစစ်ဥပဒေများ၏အကာအကွယ်ကိုရရှိနိုင်ပါသည်ပြည်သူများ non combatant စစ်ပွဲကာလအတွင်းတာမန်ပြည်သူများတွင်တည်င်းတောင်များဆေးဝန်ထမ်းများဤပညာဆိုင်ရာဝန်ထမ်းများသာသနာရေးဝန်ထမ်းများနှင့်ဒေသခံပြည်သူတို့ပါဝင်ပါသည်စစ်ဥပဒေများတွင်၎င်းတို့အားအကာအကွယ်ပေးရန်နှင့်တပ်နိုင်သူ၏ဘေးအန္တရာယ်များကြောက်ရွံ့ခြင်းကာကွယ်ရေးကိုပြုလုပ်ရမည်ဟုဖော်ပြထားပါသည်။တရှိုဒလန်များတရှိုဒလန်များဟုဒီမှာစစ်စင်ရေးနယ်မြေများနှင့်စစ်ဖြစ်ပွားရာဒေသများတွင်တရင်အချက်လက်စုဆောင်ခြင်းနှင့်နှောက်ယှက်ဖျက်ဆီးခြင်းများကိုပြုလုပ်သူများကိုဆိုလိုပါသည်။တရှိုလုံချင်းသည်စစ်ဥပဒေများကိုချိုးဖောက်ခြင်းမရှိသည့်တိုင်တရှိုဒလန်များမှာစစ်ဥပဒေ၏အကာအကွယ်အောက်တွင်မရှိသည်ကိုတတိပြုရမည်ဖြစ်သည်။စစ်တုံးမှန်းများနှင့်ဖန်စီထိန်ထိန်ထားရသူများရန်သူတပ်ဖွဲ့များမှဖမ်းဆီးရမည်သောစစ်တုံးပန်းများကိုဖြစ်စေအကြောင်းမျိုးမျိုးကြောင့်ဖမ်းဆီးထိန်းသိမ်းရသောသူများကိုဖြစ်စေစစ်ဥရေများမှ၎င်းတို့အားညှဉ်းပန်းနှိပ်စက်တပ်ဖြတ်ခြင်းကိုအထူးတားမြစ်ပါသည်တင့်တင့်လျောက်ပတ်သောစောင့်ရှောက်မှုနှင့်စေဝါကုသမှုပေးရန်လည်းတိုက်တွန်းထားပါသည်ဤသို့ဖမ်းဆီးရမည်သူများနှင့်စစ်တုံးပန်းများအမေရိကန်ကန်တက်တပ်ဖွဲ့ United States Marine Corps ကင်တွယ်ပုံတို့ချို့ကိုနမူနာအဖြစ်ဖော်ပြသွားပါမည် Search ရှာဖွေခြင်းလက်နက်ကိရိယာများနှင့်အရေးကြီးသတင်းအချက်အလက်များပါရှိနိုင်သောစာရွက်စာတမ်းများကိုရှာဖွေသိမ်းဆည်းခြင်းတတိပြုရန်တကူရေးပစ္စည်းများနှင့်အဝတ်အစားများကိုသိမ်းဆည်းခြင်းမပြုရ Silent တိတ်ဆိတ်စေခြင်းတုံ့ပန်းများအချင်းချင်းမလိုအပ်ဘဲစကားပြောဆိုခြင်းဆက်သွယ်ခြင်းတို့ကိုတားဆီးရန်ထွက်ပြေးလွတ်မြောက်ရန်ပူးပေါင်းကြံစည်ခြင်းမှကာကွယ်ရန်အတွက်ဖြစ်သည် Safeguard ကာကွယ်ပေးခြင်းဖန်စီထားသူများအားမိမိတပ်ဖွဲ့ဝင်များမှညှဉ်းပန်းနှိပ်စက်ခြင်းဖြစ်စေ၎င်းတို့အချင်းချင်းဖြစ်စေစိတ်ပန်းရုပ်ပန်းထိခိုက်စေခြင်းများမှကာကွယ်ပေးရန်surgery gate ခွဲထုတ်ခြင်းအုတ်ချုပ်မှုကိစ္စများလွယ်ကူစေရန်ကြားမခွဲထုတ်ခြင်းအရာရှိများနှင့်အခြားဆင့်များခွဲထုတ်ခြင်း tag မှတ်သားခြင်းတုံ့ပန်းများမှရရှိသောစာရွက်စာတမ်းများလက်နက်ကိရိယာများနှင့်၎င်းတို့၏ထွက်ဆိုချက်များကိုသေချာစွာမှတ်တမ်းတင်ထားရှိရန် rule of engagement များနှင့်စစ်ဥပဒေများအားလိုက်နာစေခြင်းသည်ဤသို့အားအကူအညီပေးခြင်းနှင့်အကာအကွယ်ပေးခြင်းတို့အတမကမိမိတပ်ဖွဲ့များ၏စည်ရေးမှန်းချက်များကိုပါအထောက်အကူပြုစေကြောင်းသိရှိရမည်ဖြစ်သည်အထူးသဖြင့်ဒေသခံလူမှုဤထောက်ခံပံ့ပိုးမှုကိုအထူးလိုအပ်သောတော်လှန်ရေးစစ်ပွဲများတွင်ဤစည်းမျဉ်းဥပဒေများကိုလိုက်နာခြင်းသည်လူမှုထောက်ခံမှုကိုရရှိရန်အရေးပါမည်ဖြစ်ပြီးရန်သူတပ်ဖွဲ့များအားလက်နက်ချအကြမ်းခံလာစေရန်ဆွဲဆောင်ရာတွင်အလွန်သုံးဝင်မည်ဖြစ်ကြောင်းဖော်ပြပါရှိပါသည်ခင်ဗျာ
စာနာမှုထားပေးဆက်သူများအတွေ့ကိုချင်းလေစာကွယ်ချိုးအမေတွေမပြောနိုင်တော့ဘူးချိုးဘဝတွေနော်လင်းချက်မရှိတော့ဘူးချိုးလူတွေပြန်မလာတော့ဘူးချိုးဘဝတွေဘာမှမရှိတော့ဘူးအရင်နည်းများလို့နဲ့ဒီနွေဦးဒီဆောင်ခဲ့ရသမျှလည်းရေစုံမျောပြီဒါရင်စားတယ်ပို့လို့တယ်မဆိုင်တယ်လို့နေတယ်မင်းတို့ကြောင့်ငါပုံနာကျင်ရတယ်ပြောတတ်တာလူတွေနားလဲတယ်ဒီတိုင်းကြီးနာရေးဖြစ်နေတယ်စာနာမှုထားပေးဆက်သူများအတွေ့ဒါရယ်မင်းသိဖို့လို့တယ်ခံစားတယ်ပို့လို့တယ်ဆိုင်တယ်လို့နေတယ်မင်းတို့ကြောင့်ငါပုံနာကျင်ရတယ်ပြောတတ်တာလူပဲနားလဲတယ်နားရေးဖြစ်နေတယ်စာနာမှုထားပေးဆက်သူ